ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့လူခွင့်ချုပ်ဖောက်မှုတွေကြောင့်မြန်မာနိုင်ငံပေါ်ပေးထားတဲ့ကုန်သွယ်ရေးဆိုင်ရာအထူးခွင့်ရေးတွေ EU ဥရောပသမဂ္ဂဘက်ကနေပြီးတော့ရုပ်သိမ်းမယ်မရုပ်သိမ်းဘူးဆိုတာဟာဆုံးဖြတ်ချက်တစုံတရာမချရသေးသလိုရှောင်လွှဲနိုင်တဲ့အခြေအနေဖြစ်တဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာဥရောပတမ်မကြီး Christian Smith ကပြောဆိုလိုက်ပါတယ်။တမ်မကြီး Christian Smith ကို VOA မြန်မာပိုင်းအစီအစဉ် Editor ဦးသိန်းထိုက်ဦးကတွေ့ဆုံမေးမြန်းထားတဲ့ပထမပိုင်းကိုရှင်းစားနိုင်ပါရဲ့ရှင်။Now we have learned that EU is considering to send a high level delegation to Myanmar and even EU Europa the mega အနေနဲ့မြန်မာနိုင်ငံကိုအစ်မြင့်ကိုယ်စားလှယ်အဖွဲ့တစ်ဖွဲ့ဆေးလုပ်ဖို့ကြိုးစားနေတယ်။ဒါ့အပြင်မြန်မာနိုင်ငံရဲ့လူခွင့်ရေးခြေနေကြောင်းကွန်တော်ရေးရာတန်ခတ်ပိတ်ဆို့ကိုစဉ်းစားနေတယ်လို့ကျွန်တော်ကြားသိရပါတယ်။ပထမဆုံးအနေနဲ့ EU ကလွှတ်မဲ့အစ်မြင့်ကိုယ်စားလှယ်အဖွဲ့နဲ့ပတ်သက်လို့ဒီအဖွဲ့ရဲ့ရည်ရချက်ကိုသိပြရစီခင်ဗျာ။Yes, certainly. Well, two things. First of all, ပထမအနေနဲ့ကိုယ်စားလှယ်ဖွဲ့လာရောက်မဲ့ရွေးချက်ကရခိုင်ပြည်နယ်ကချင်ပြည်နယ်နဲ့မြန်မာနိုင်ငံခြားဒေသတွေမှာဖြစ်ပွားခဲ့တဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့တွားရောက်လေ့လာအကဲဖြတ်ဖို့ပါ။ဒီကြတာကဥရောပသမဂ္ဂဘက်ကဘယ်လိုပဲဆုံးဖြတ်ချက်ချချဒီဆုံးဖြတ်ချက်ဟာလက်တွေ့ပကတိဖြစ်နေတဲ့အခြေအနေကိုအသေးအချာအကောင်းဆုံးနားလည်ပြီးတော့ဒါကိုအခြေခံပြီးမှဆုံးဖြတ်မှာပါ။ကိုယ်စားလှယ်ဖွဲ့လာတော့ဟာမြန်မာအာဏာပိုင်တွေနဲ့တွေ့ဆုံဆွေးနွေးဖို့ဖြစ်တယ်လို့အခြေအနေအစ်မှန်ကိုမသိသေးပဲနဲ့ဆုံးဖြတ်ချက်တစုံတရာချမှာမဟုတ်ပါဘူး။တခုကျွန်တော်ပြောချင်တာကပိတ်ဆို့တန်ခတ်ရေးဆိုတာကိုမဆွေးနွေးကြပါဘူး။ EU ဘက်ကလောလောဆယ်မြန်မာနိုင်ငံကိုထောက်ပံ့ကူညီပေးထားတဲ့ကုန်သွယ်ရေးဆိုင်ရာအထူးခွင့်ရေးတွေကိုပြန်ရုပ်သိမ်းနိုင်ချေကိုပဲဆွေးနွေးတာပါ။ဆန်ရှင်ပိတ်ဆို့တန်ခတ်မှုဆိုတာကတမျိုးပါ။ပုဂ္ဂိုလ်တွေကိုတားမြစ်တာပိတ်ပင်တာမျိုးပါ။ဒါမျိုးကိုကျွန်တော်တို့ဆွေးနွေးမှာမဟုတ်ပါဘူး။EU is consistent. EU ဘက်ကမြန်မာနိုင်ငံနောက်ပိုင်းမှာလူခွင့်ရေးချိုးဖောက်တဲ့သူရှားဆွေးမှုကျူးလွန်တဲ့သူတွေကိုရေးယူနိုင်ဖို့တခြားလုံးတောင်းဆိုခဲ့ပါလေ။တကယ်လို့တမ်မတ်ကြီးပြောသလိုပိတ်ဆို့တန်ခတ်တာမျိုးမဟုတ်ပဲကုန်သွယ်ရေးဆိုင်ရာအထူးခွင့်ရေးခံစားခွင့်တွေကိုချိုးသိမ်းတာမျိုးဆိုရင်ရောဘယ်လိုသိအောင်မှုရှိမလဲ။မြန်မာနိုင်ငံနောက်ဖက်ချမ်းနဲ့တခြားနေရာတွေမှာဖြစ်နေတဲ့ရှုပ်ထွေးတဲ့အခြေအနေတွေကိုဖြေရှင်းတဲ့နေရာမှာတကယ်တမ်းကူညီရရောက်ပါမလား။ Western Burma or other areas. Well, your question is about impact.Yeah. ဘယ်လိုတက်ရောက်မလဲလို့ခင်ဗျားမေးလို့ပြောရရင်မြန်မာနိုင်ငံကို2013ခုနှစ်မှာကုန်သွယ်ရေးဆိုင်ရာအထူးကင်းလွတ်ခွင့် GSP စပေးခဲ့တာကြောင့်ရခဲ့တဲ့အကျိုးကျေးဇူးတွေကိုပြန်ကြည့်စေချင်ပါတယ်။အားနဲ့အတွင်းမှာအောင်မြင်မှုတွေအများကြီးရှိခဲ့ပါတယ်။မြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကိုပူးပေါင်းကူညီထောက်ခံတဲ့အနေနဲ့ EU ဈေးကွက်တွေကိုအချိုးကျမဟုတ်ပဲအပြည့်အဝတင်ပို့ခွင့် EU ဘက်က2013မှာမြန်မာနိုင်ငံကိုပေးခဲ့တာပါ။အဲဒီကနေမြန်မာနိုင်ငံရဲ့ပို့ကုန်ပမာဏပိုများလာခဲ့ပြီးတော့2013မှာကလေးကယူရိုတန်း400ဘူးရှိခဲ့ပါတယ်။အခုဆိုရင်မြန်မာနိုင်ငံဟာ EU နဲ့ကုန်သွယ်ရေးအပိုငွေယူရိုတန်း1000လောက်ရှိပါတယ်။အထည်ချုပ်လုပ်ငန်းတွေကအများစုပါ။ဒီနှစ်ပထမ6လပတ်မှာမြန်မာနိုင်ငံရဲ့ပို့ကုန်ဟာအထည်နဲ့ချီတဲ့လုပ်ငန်းက40ရာခိုင်နှုန်းတိုးလာခဲ့ပါတယ်။အကျိုးကျေးဇူးရခဲ့တာတွေကိုကျွန်တော်တရားဝင်မှတ်တမ်းအနေနဲ့ပြောချင်တာကမြန်မာနိုင်ငံကိုကုန်သွယ်ခွင့်လမ်းအပြည့်အဝဖွင့်ပေးခဲ့တဲ့အတွက်အလုပ်ကံတွေဖန်တီးပေးနိုင်ခဲ့ပါတယ်။ကောင်းမွန်တဲ့အလုပ်ကံတွေလည်းရခဲ့ပါတယ်။ဥရောပကိုတင်ပို့တဲ့အလုပ်ယုံတွေမှာစွမ်းအင်ကိုထိထိရောက်ရောက်စီမံခန့်ခွဲတာမျိုးအလုပ်ခွင်ဝင်းကျင်ကောင်းမွန်အောင်လှုပ်ဆောင်တာမျိုးတွေလည်းရလာပါတယ်။ဥရောပဈေးကွက်ကိုတင်ပို့နေတဲ့ထုတ်ကုန်တွေအတွက်ထောင်ပေါင်းချီတဲ့အလုပ်ကံတွေကရလာတဲ့အကျိုးအမြတ်အရင်းနှီးပါ။ဒီတော့ကုန်သွယ်ရေးအထူးခွင့်ရေးလက်လွတ်ရမယ်ဆိုရင်ဘယ်လိုတက်ရောက်မှုရှိမလဲကြိုတင်ခန့်မှန်းဖို့နည်းနည်းခက်ပါတယ်။ကုန်သွယ်ခွင့်အထူးခွင့်ရေးလက်လွတ်ရတယ်ဆိုတာကပိတ်ဆို့တန်ခတ်မှုမျိုးတော့မဟုတ်ပါဘူး။ပုဂ္ဂိုလ်တွေပေါ်မှာအောက်ခွန်လုံးဝမယူတဲ့အနေထားကနေမြန်မာနိုင်ငံကပုဂ္ဂိုလ်တွေပေါ်မှာ12ရာခိုင်နှုန်း18ရာခိုင်နှုန်းအောက်ခွန်ကောက်တာမျိုးပါဥရောပဈေးကွက်မှာအခွန်ကင်းလွတ်ခွင့်ပို့ခွင့်ရတဲ့အခြေအနေမျိုးတော့မဟုတ်တော့ပါဘူးဥရောပဈေးကွက်မှာမြန်မာပုဂ္ဂိုလ်တွေအနေနဲ့ဘယ်လောက်ထိရှင်ပြိုင်နိုင်တယ်လဲဆိုတဲ့အပေါ်မူတည်ပါတယ်မြန်မာ government also expressed their concern that suspending လောက်ကိုင်းနေဖန်တီးတဲ့ကိစ္စပြောလို့မြန်မာအစိုးရဘက်ကလည်းကုန်သွယ်ခွင့်အထူးခွင့်ရေးတွေဆုံးရှုံးမဲ့ဆိုရင်တာမန်ပြည်သူတွေကိုထိခိုက်မှာဆိုရင်လည်းလို့ပြောထားပါတယ်အထည်ချုပ်ဆက်ယုံတွေမှာလုံးလုံးနေတဲ့ထောင်နဲ့ချီတဲ့လူသမားတွေအလုပ်လည်းမဲ့ဖြစ်သွားနိုင်တာကိုစိုးရိမ်တာမျိုးပါတစ်ချိန်တည်းမှာပဲ Amnesty International လို့ဖွဲ့စည်းတွေကလည်းပြစ်မှတ်ထားရေးယူတာမျိုးကိုပဲတွေ့ကျင်နေဆိုပြီးတော့ပြောနေကြပါတယ်ဆန္ဒပတ်သက်လို့ဘယ်လိုတုံ့ပြန်မလဲခင်ဗျာ First of all of course the European Union has already adopted targeted sanctions or measures ပထမအနေနဲ့ဥရောပသမဂ္ဂကပြစ်မှတ်ထားရေးယူတာတွေလုပ်ခဲ့ပါတယ်လက်နက်တင်ပို့မှုပိတ်ပင်ခဲ့တယ်ရခိုင်ပြည်နယ်နဲ့ကချင်ပြည်နယ်အတွင်းမှာလူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့အဓိကတာဝန်ရှိတဲ့စစ်တပ်ကသူတွေကိုကျွန်တော်တို့ထုတ်ဖော်ခဲ့ပါတယ်လက်နက်တင်ပို့မှုတွေလည်းပိတ်ပင်ခဲ့ပါတယ်နောက်ပိုင်းပို့ပြီးတော့ကျေပြန့်တဲ့ရေးယူမှုတွေလည်းလုပ်ခဲ့ပါတယ်စစ်တပ်ချင်းချင်းပူးပေါင်းဆောင်ရွက်မှုမျိုးတွေကျွန်တော်တို့ရပ်ဆိုင်းခဲ့တယ်ဒီလိုပူးပေါင်းမှုကဥရောပနဲ့မြန်မာတပ်မတော်စစ်မှုထမ်းတွေအချင်းချင်းတွေ့ဆုံဆွေးနွေးနိုင်မှုရည်ရွယ်ပြီးတော့လွန်ခဲ့တဲ့နှစ်နှစ်ကမှစခဲ့တာပါ။ရခိုင်ပြည်နယ်မှာဖြစ်ပျက်ခဲ့တဲ့အကျိုးဆက်အဖြစ်ဒီလိုပူးပေါင်းမှုကိုကျွန်တော်တို့ရပ်ဆိုင်းခဲ့ပါတယ်။ဒါ့အပြင်စစ်စင်ရေးမှာလူခွင့်ရေးချိုးဖောက်မှုကိုအဓိကကျူးလွန်တယ်လို့သတ်မှတ်တဲ့သူ9ယောက်ကိုအမိနဲ့ထုတ်ဖော်အရေးယူခဲ့ပါတယ်။ကျွန်တော်တို့ရဲ့အစိုးဆုံးပထမတုံ့ပြန်မှုက
ပြစ်မှတ်ထားအရေးယူမှုဖြစ်ပါတယ်။နားလည်ဖို့ရည်ကြည်တာကဥရောပသမ္မဂဟာစီမင်းစည်းကမ်းကိုအခြေခံဖွဲ့စည်းထားတဲ့အဖွဲ့ဖြစ်ပါတယ်။ကျွန်တော်တို့ကုံသွေးမူဝါဒတွေနဲ့ပတ်သက်လို့တာဝန်ရှိတဲ့ကော်မရှင်နာမင်းကြီးကကမ္ဘာတဝန်းနိုင်ငံတွေဖွံ့ဖြိုးမှုနောက်ကျတဲ့နိုင်ငံတွေအားလုံးကိုကုံသွေးရေးဆိုင်ရာအထူးခွင့်ရေးအကျိုးခံစားခွင့်တွေပေးနိုင်ပါတယ်။စီကံသတ်မှတ်ချက်ကရိုးရိုးလေးပါ။တစ်ခုတည်းပါ။အခြေခံအလူခွင့်ရေးကိုလေးစားဖို့ပဲဖြစ်ပါတယ်။ကျွန်တော်တို့ပြောနေတာတွေကကုလသမဂ္ဂသဘောတူညီချက်ရဲ့လိုက်နာရမယ့်အဓိကအချက်တွေလူမျိုးတုံးတပ်ဖြတ်မှုဒါစီရေးသဘောတူညီချက်ကလေးများအခွင့်အရေးကာကွယ်ဖို့သဘောတူညီချက်ကုလသမဂ္ဂအလူခွင့်ရေးသဘောတူညီချက် ILO နဲ့သဘောတူညီချက်ဒီလိုက်နာဖို့တာဝန်ရှိတဲ့သဘောတူညီချက်တွေဟာအပြည်ပြည်ဆိုင်ရာလူခွင့်ရေးကြေညာစာတမ်းကိုလေးစားတဲ့နိုင်ငံအားလုံးတောင်းဆိုချမှတ်ခဲ့တဲ့စပင်မသဘောတူညီချက်တွေပါလိုက်နာတဲ့အခြေအနေဟာပြည်ပြည့်စုံရမယ်လို့ကျွန်တော်တို့မတောင်းဆိုပါဘူးစပင်မသဘောတူညီချက်တွေကိုလေးစားဖို့ကျွန်တော်တောင်းဆိုတာပါဒီစီမင်းတွေကိုလိုက်နာဖို့ EU ကုံသွေးရေးအရာရှိတွေရဲ့စိုးရိမ်ချက်တွေကြောင့်စောင့်ကြည့်ရေးအတွက်ကိုယ်စားလှယ်အဖွဲ့ဆင်လုပ်ဖို့တာဝန်ရှိလာတာပါကျွန်တော်ပြောသလိုဒီအခြေအနေမှာဘာကောက်ချမ်းမှမချရသေးပါဘူးအခုအနေထားအထိချထားတဲ့ဆုံးဖြတ်ချက်ကစောင့်ကြည့်ရေးကိုယ်စားလှယ်အဖွဲ့ဆေးလွတ်ပြီးတော့မြန်မာအစိုးရနဲ့ဆွေးနွေးမှုတွေပိုတိုးပြီးလှုပ်ဆောင်နိုင်ဖို့တောင်းဆိုထားတာပါဒီအပေါ်မှာမူတည်ပြီးတော့ကုံသွေးရေးဆိုင်ရာအထူးခွင့်ရေးတွေရုပ်သိမ်းတာမျိုးတွေဖြစ်လာနိုင်ပါတယ်ဒါပေမဲ့ဒီအခြေအနေကိုရှောင်ရှားနိုင်မယ်လို့ကျွန်တော်ရိုးရိုးသားသားမျှော်လင့်ပါတယ် With the government of Myanmar and it is true မြန်မာနိုင်ငံဆိုင်ရာ EU သံမတ်ကြီး Christian Schmidt နဲ့ VOA တွေ့ဆုံမေးမြန်းခဲ့ဒုတိယပိုင်းကိုတော့လက်ဖြန်မှာရှင်းစားနိုင်ပါတယ်ရှင်